အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါစိတ်ဝင်စားစရာအနေနဲ့အားကစားသတင်းတွေကနေဒါ Chelsea သင်းရဲ့လူငယ်ကစားမလေး Corner Gallagher ဆိုပြီးအားလုံးသိကြမှာပါ။အခုဒီတစ်ပတ်မှာဆိုရင်ဒါ Emery Smith Rowe နဲ့အတူ England လေဝေးစဉ်အသင်းမှာရွေးချယ်ခံရတဲ့ဒါလေဝေးစဉ်အသင်းအတွက်လည်းပါဝင်ကစားခဲ့တဲ့သူပြင်းဒါ Chelsea သင်းကပြီးခဲ့တဲ့ရာသီတုန်းကလည်း West Brom ကိုအငှားချခဲ့တဲ့တုန်းကလည်းတော်တော်လေးကောင်းခဲ့တဲ့ဒီကစားမ West Brom ထင်တယ်မဟုတ် Norwich City ထင်တယ်ကောက်တော်တော်လေးကောင်းခဲ့တဲ့သူဟာအခု Crystal Palace အသင်းပေါ် Patrick Vieira ရဲ့အသင်းမှာလည်းတကယ်ကောင်းနေဒါပေမဲ့ Conor Gallagher ဟာအသက်21နှစ်ပဲရှိတယ်ဒီနေ့အသည့်တွင်းမှာ Crystal Palace ရဲ့အဓိကကစားမဖြစ်အောင်သမက Premier League မှာပြိုင်ဘက်အသင်းတွေကတော့စိတ်ဝင်စားခြင်းခံရတဲ့ကစားမပဲဒါပေမဲ့ဒီသူကအသက်လည်း21နှစ်ရှိတယ် Chelsea အသင်းမှာသူပြန်ကစားခြင်းနေဒါပေမဲ့ပြဿနာကဘာလဲဆိုတော့ Chelsea အသင်းမှာက Matteo Kovacic ရဲ့တစ်ဖက်ကဂျော်ဂျီညိုရဲ့ Conte ရဲ့အပါဝင် Ruben Loftus-Cheek နဲ့ Ross Barkley လို့ကစားမလို့အများကြီးရှိတယ်ဆိုတော့သူ့ဘက်ကသူစဉ်းစားနေတော့ Conor Gallagher အနေနဲ့ Chelsea တက်မှာနေရာရနိုင်ပါမလားဆိုတဲ့အကြောင်းအရာတွေကိုသူစဉ်းစားလာတယ်အခုလောလောဆယ်သူ့ရဲ့ contract ကဒီဘယ်လိုမှမဲ့ Crystal Palace နဲ့တရားဒီပဲစာချုပ်ချုပ်ထားပြီးတော့အပိသက်ပါဝင်တာတွေမထည့်ထားဘူးဒါပေမဲ့ Conor Gallagher ဟာဒီနေ့ရာသီအတွက်မှာဒါသူ Crystal Palace တွက်၄ဂိုးသွင်းထားပြီးတော့၂ဂိုးဖန်တီးထားတယ်။ဒါဟာတော်တော်ကိုကောင်းတဲ့ကောင်းမွန်တဲ့ရလည်းဖြစ်သလိုတကယ်ကိုခြေစွမ်းပြတယ်။အထူးဖြင့် Manchester City ကို Etihad ကွန်မာနိုင်ခဲ့တဲ့ပွဲမှာတကယ်ကောင်းခဲ့သလို Conor Gallagher ကို Chelsea သင်းကပြန်ခေါ်ပါမယ်ဆိုတဲ့အကြောင်းမျိုးလည်းရှိတယ်။အဲ့တော့ Chelsea နေပြ Thomas Tuchel ကသူတို့အငှားချထားတဲ့လူငယ်ကစားမလေးကိုလာမယ့်ရာသီမှာသူ့သင်းရဲ့ plan မှာပါဝင်တယ်လို့သူဆိုထားတယ်။ဒါပေမဲ့ခတ်တာက Chelsea သင်းကနောက်ထပ်ကစားသမားတယောက်အထူးသဖြင့်ကွင်းလေကစားသမားတယောက်ကိုစာချုပ်သက်တမ်းချုပ်သွားတာတို့စာချုပ်တိချုပ်တာတို့ခေါ်ယူလိုက်တာတွေကိုသူစိုးရင်လည်းရှိတယ်လက်လုံးမှာချက်စီကစာဦးကိုသူတို့ဒါသက်တမ်းစာရာဒီကုံထိသက်တမ်းဒီခေါ်ထားပေမဲ့လေဒါရာသီဘွက်မာတွေပြန်လှုပ်ဖို့လုပ်နေတယ်ဒါပေမဲ့တစ်ဖက်ကအတလက်တီကိုမက်ဒရစ်ကလည်း agreement အရမဖြတ်ဖို့နဲ့ဒါရာသီကုန်တိဆက်ထားမယ်ဆိုရင်စာဦးကိုသူတို့ဘက်ကအပီးသက်ခေါ်ယူသွားဖို့အစီအစဉ်မရှိဘူးဒါပေမဲ့တခုတော့ရှိတာပေါ့လက်ကျန်ရာသီဘွက်မာဒါစာဦးအနေနဲ့ခြေစွမ်းပြကစားကွင်းရပြီးတော့အံဝင်သွားတယ်ဆိုရင်တော့လည်းတမျိုးပေါ့ဒါ Chelsea ဘက်ကအခု Conor Gallagher ကိုသူတို့ပြောလိုက်တာကမင်းဟာနောက်ရာသီမှာငါတို့ရဲ့အဓိက plan ထဲမှာပါမယ်ဒီအတွက်ကြောင့်ဒါမင်းကိုငါတို့နောက်ရာသီမှာပြန်ခေါ်မယ်ဆိုပြီး Chelsea ကပြောထားတယ်ဒါပေမဲ့ Chelsea အသင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာသူတို့အငှားချပြီးတော့မှပြန်ခေါ်ပြီးတော့မှအောင်မြင်တဲ့ခြေစွမ်းပြတဲ့ကစားသမားကတော်တော်ကိုရှားတယ်ဗျ Tammy Abraham ရှိမယ် Mason Mount ရှိမယ် Tomori ရှိမယ်ဒါပေမဲ့အခုလောလောဆယ်မှာ Tomori နဲ့ AC Milan ကိုအပြီးသက်ပြောင်းသွားပြီး Mason Mount တယောက်ပဲကျန်တယ် Tammy Abraham နဲ့ Roma ကိုပြောင်းသွားတယ်အဲ့ဒီအတွက်ကြောင့်လူငယ်ကစားသမားတွေတော်တော်များများဟာ Chelsea အသင်းမှာကစားကွင်းရဖို့ Chelsea အသင်းကနေလူငယ်ကစားသမားတယောက်က breakthrough ဖြစ်ပြီးတော့မှလေဝေးစဉ်အသေးမှရောကလပ်အသေးမှအရေးပါတဲ့ကစားမကတော်တော်ကိုလက်ချိုးကြည့်လို့ရတယ်ကျွန်တော်တို့ဟိုးတုံးတဲ့ကချက်စီးတင်းကိုကြည့်ရင်သူတို့အသင်းရဲ့ဒါလူငယ်ကစားမတွေကိုအငှားချထားတာကတခြားအသင်း၅သင်း၆သင်းစာလောက်ရှိတယ်အဲ့လောက်ကိုချက်စီးတင်းကများတာအဲ့အတွက်ကြောင့်ဒီ Conor Gallagher ကိုတိုင်ကစဉ်းစားထားတာကလာမယ့်ရာသီမှာသူချက်စီးကိုသူပြန်ခဲ့ရင်တော့မှသူနေရာရပါမလားနောက်တစ်ခုကရောချက်စီးသင်းကရောသူ့ကိုနေရာပေးဖို့အပြင်တကယ်လို့နောက်ထပ်ကွင်းလေကစားမတယောက်ကိုထပ်ခေါ်ခဲ့ရင်သူ့ရဲ့အနာဂတ်ကိုသူစဉ်းစားသွားမယ်လို့ဆိုထားတယ်။အသက်ကလည်း21နှစ်ပဲရှိတယ်။အခုပူပူနွေးနွေးအင်္ဂလန်လေဝေးစင်အသင်းကပါခေါ်ယူထားပြီးတော့ Gareth Southgate စောင့်ကြည့်ရမယ်ကစားမလေးတယောက်ဖြစ်လာသလိုဒီနေ့ရသည်တွင်မှာပဲ Patrick Vieira ရဲ့အသင်းမှာလည်းအရန်ကိုစွမ်းဆောင်ရည်ကောင်းပြထားတဲ့အတွက်ဒီ Conor Gallagher ဟာအနာဂတ် Chelsea အသင်းရဲ့အဓိကကစားသမားတယောက်ဖြစ်လာနိုင်ဖို့မဖြစ်လာနိုင်ဘူးကသူ့အနေနဲ့ Chelsea နောက်ထပ်ကွင်းလေကစားမတယောက်ခေါ်ယူတာနဲ့အဓိကပတ်သက်နေသလိုသူကိုယ်တိုင်ကလည်းနီးပြလုံယုံကြည်ကြည်နဲ့နေရာပေးဖို့ဆိုရင် Ross Barkley, Ruben Loftus-Cheek, Matteo Kovacic တစ်ဖက်ကဂျော်ဂျီညိုနဲ့ Conte တို့လူကစားမတွေနေနဲ့အပြိုင်လူရမှာဖြစ်တယ်ဆိုတော့ပြိဿတ်တွေနေနဲ့ Chelsea ပြိဿတ်တွေနေနဲ့ဘယ်လိုမြင်လဲ Conor Gallagher ကိုပြန်ခေါ်မယ်ဆိုရင်ရောဘယ်ပိုင်းမှာသူ့ကိုသုံးမလဲသူကရောနေရာရနိုင်ပါမလားသူကိုယ်တိုင်စဉ်းစားသလိုမျိုးချက်စီးမှာနေရာရဖို့ခက်ခဲမယ်ဆိုရင်ရောအဘိသက်ပြောင်းသွားနိုင်တဲ့အသင်းတွေကိုရွေးချယ်မလားဒါမှမဟုတ်ချက်စီးအသင်းကနောက်တရာပြီးတခြားအသင်းတစ်သင်းကိုပဲအငှားထွက်သွားမလား Crystal Palace ကိုပဲအဘိသက်ပြောင်းမလားစဉ်းစားစရာတွေအများကြီးပေါ့ချက်စီးဘက်ကတော့ Conor Gallagher ကိုသူတို့အသင်းရဲ့လာမယ့်ရာသီရဲ့ plan နဲ့မှာရှိတယ်လို့အတည်ပြုထားပြီးဖြစ်ပါတယ်ဒါကချက်စီးအသင်းရဲ့လူငယ်ကစားလေးအပေါ်ကိုဒါထွက်နေတဲ့သတင်းတွေအကြောင်းကိုတင်ဆက်ပေးတာပါအဘိသက်ဒီဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်ဒီလိုဒါကိုမမဝင်ရောက်မှတ်ချက်ပြကြပါအောင်ကျေးဇူးတင်ပါတယ်ရေးတော့ဘုံအောင်ရမြည်